မထင်ထားတဲ့ဝတ်စုံနဲ့ပွဲထပ်ဖို့စိတ်ကူးထားတယ်ဆိုရင်နိုင်လူအားလုံးပဲမိကလာပါဗမီစောင်းကနေစူးစူးလိုက်ပါတယ်နိုင်လူဟာဆိုရင်အရင်တော့ကလူကျန်းတရုတ်ဆောင်နေရာမှာအထကြကြလူရဲ့အမြင်ကောင်တရုတ်ဆောင်နိုင်ခဲ့တဲ့သူတဦးပဲဖြစ်ပါတယ်အခုချိန်မှာတော့နဂါမင်းသမီးလေးအိမီစန်းနဲ့တွေ့ပြီးအရက်ဖြတ်ကသာသနာပြုလုပ်ငန်းတွေ900သာသမီတွေကိုကဲတင်တဲ့ဘက်ကိုရောက်သွားပြီပဲဖြစ်ပါတယ်ဇကာရီထဲမှာသာကြမ်းတမ်းနေပေမဲ့အပြင်လောကမှာတော့သဘောကောင်းပြီးဖျားတရားလိုက်စားတဲ့သူလည်းဖြစ်ပါတယ်။သူ့ရဲ့နာမည်ကိုလည်းအိမ်မက်ထဲမှာအဖအောင်မင်းကောင်ကနိုင်လူလို့ပေးခဲ့တာပဲဖြစ်ပါတယ်။တိုက်ဆက်ပဋ္ဌာန်းဆက်ရှိတဲ့သူရဲ့အကောင်လုံးကအကျိုးဆက်အကြောင်းဆက်တွေကိုစီရှိကြတယ်လို့လည်းယုံကြည်ထားသူတို့ပေါ့။ဒီနေ့အကယ်ဒမီပေးပွဲကိုလည်းစပွန်ဆာမရှိတာကြောင့်ဇကာရိုက်ကူတို့ကအသုံးပြုခဲ့တဲ့နဂါဝစ်စားနဲ့တက်မယ်လို့ပြောလာပါတယ်။နဂါဝစ်ဆောင်ဝစ်ပြီးတက်ချင်ပေမဲ့လည်းသက်ဆိုင်ရာကဖမ်းဆီးမှကြောက်တာကြောင့်နဂါမင်းသားနိုင်လူဟာအမောက်မထောင်ရဲပါဘူး။နဂါချင်ပေမဲ့လည်းမြမရိုးရရင်ချင်းမှုကိုစန့်ကျင်တယ်လို့ဖြစ်မှဆိုတာကြောင့်တာမန်လူတွေလိုပဲဝစ်စားပြီးတက်ရောက်မယ်လို့ဆိုထားပါတယ်။နဂါလိုဝစ်စားပြီးတက်ရင်လည်းအပေါ်ကမရောက်ခင်မှာလွန်ဂျိုရက်ကအယူဆိုပြီးဝိုင်းဖက်လောက်တယ်ဆိုတာကိုကြိုသိနေပါသေးတယ်။အကယ်ဒမီပေးပွဲတော့နဂါဝစ်ဆောင်ဖြစ်တက်ရောက်လာသည့်နိုင်လူဟာဖမ်းဆီးခြင်းဆိုတဲ့ခေါင်းစဉ်နဲ့ပါလာမကိုလည်းကြောက်တာကြောင့်တကယ်မတက်ပါဘူးဆိုပြီးပြန်လည်ဖြေကြားထားပါတယ်။အကယ်ဒမီပေးပွဲဆိုတာဟာဖက်ရှင်ပွဲတစ်ခုလို့သတ်မှတ်ထားတဲ့နိုင်လူကတော့ပွဲတက်တဲ့သူတွေကိုသာစပွန်ဆာပေးလိုက်ရင်မပေါက်သေးတဲ့ brand တွေဒီဇိုင်နာတွေလည်းနာမည်ကြီးသွားနိုင်တယ်လို့အခိုင်အမာကြီးပြောဆိုထားပါတယ်။သူကတော့ငကားချုပ်ဖြစ်နေတာကြောင့်ပေးမဲ့သူမရှိဘူးဆိုပြီးစောင့်ထားပါသေးတယ်။အဲဒါကြောင့်လဲကိုပိုင်အဝတ်စားဖြစ်တဲ့ငကားဝတ်စုံနဲ့တက်ဖို့စိတ်ကူးရသွားတာပဲဖြစ်ပါတယ်။သူရိုက်ကူးခဲ့ဖို့တဲ့အဖို့ချေမြမရိုးရာချီတဲ့လုပ်ငန်းကနေတော့တိုက်ပုံနဲ့ပစိုးကိုစပွန်ဆာပေးထားပါတယ်။အကယ်ဒမီပေးပွဲကိုတက်ရောက်ခြင်းနဲ့သူ့ရဲ့စိတ်ကူးကတော့သူများတွေနဲ့မတူပဲကွက်ထွက်နေပါတယ်။ကင်မရာတွေဓာတ်ပုံတွေဝိုင်းရနေတဲ့ဈာကနေခြေတလန့်ဂရေတန်းနဲ့ဖျက်လျှောက်ခြင်းပါတယ်တဲ့။ရှေ့ကိုဆက်သွားခြင်းတလို့လို့မသွားခြင်းတလို့လို့အိုက်တီနေနဲ့လည်းမီဒီယာတွေကိုပြုံးပြမဲ့ပြလိုက်နဲ့သတိထားမိအောင်စောင့်နှောက်ခြင်းပါသေးတယ်။ဒီလိုသတိထားမိသွားပြီဆိုရင်လည်းအဝတ်စားကိုနောက်တစ်စုံလဲပြီးတော့သူတို့ရှေ့ကနေပြန်ဖျက်လျှောက်ဖို့တွေးထားတဲ့သူတို့ပေါ့။လိုက်လို့ခြင်းတဲ့သူတွေလည်းလိုက်လို့လို့ရပါတယ်ဆိုပြီးအကြံအောင်ပေးထားပါသေးတယ်။Academy ပေးပွဲမှာမတွေ့လာကြတဲ့အမှုပညာရှင်တွေစုံစည်းရသလိုအသက်အရွယ်ကြီးမြင့်သွားပြီဖြစ်တဲ့အမှုပညာရှင်အဖိုးဖွားတွေကိုလည်းဂါရဝပြုပြစ်သွားတာကြောင့် Academy ပေးပွဲကိုတော့မရရအောင်တတ်မယ်လို့ဆိုထားပါတယ်။ကြားရစရုံနေရာမှာတဘာဝကြကြပြုတ်ဆောင်နိုင်ခဲ့ပေမဲ့လည်း Academy စုကတော့မရရှိခဲ့ဘူးပါဘူး။မျော်လဲမမျော်လဲရဲပါဘူး။မျော်လဲစရာကားလည်းမရှိပါဘူး။အထူးစုအနေနဲ့ယူကြောင်ကြောင်ဖြစ်နေတဲ့အယူစုတို့ဘာလို့ဆိုရင်တော့ဦးနိုင်တို့ရနိုင်ပါတယ်လို့ဦးနိုင်လူကပြောထားပါတယ်။ပရိသတ်အမောဆုံးစုပရိသတ်အဆဲဆုံးစုဆိုရင်တော့ဦးနိုင်တို့ကတေချာကိုရမှာလို့စောင့်နှောက်ထားပါတယ်။အကယ်ဒမီလိုမျိုးစုတွေမပိုင်ဆိုင်ထားပေမဲ့လည်းဂမ်ဘီယာကြောက်လဝါနဂါတောင်ဝင်းနဂါရုပ်ကျွင်းတွေကိုတော့ဦးနိုင်လူကြီးကပိုင်ဆိုင်ထားပါတယ်။သူများနဲ့မတူပဲထူးထူးဆန်းဆန်းအရာတွေကိုပဲပိုင်ဆိုင်ထားတဲ့ဦးနိုင်လူကြီးတယောက်အကယ်ဒမီပေးပွဲကိုဘလို့ဖက်ရှင်တွေနဲ့တက်ရောက်လာမလဲဆိုတာကိုပရိသတ်ကြီးတို့အနေနဲ့ခံမှန်းပေးပါအောင်နော်။အစိုးရကြီးချုပ်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ပြီးစောင့်ကြည့်ပေးကြပါအောင်ရှင်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။